ဒီစိမ်းတယောက်ပြုံးပြတာလေးတွေမစေးရသေးတယ်ပကံများတွေတက်ကြိုးရံပေါ်ကငှက်ကလေးတွေသူများနိုင်ငံမဟုတ်လားမသိဘူးတွေ့သည်မြညင်သည်မြစိတ်လှုပ်ရှားစရာကောင်းနေတယ်လို့ပဲဒီမှာနာမည်ရှင်မေဆိုပါအခုလောလောဆယ်တော့ကမ္ဘာအကောင်းဆုံးဟိုတယ်ကြီးမှာအလုပ်လုပ်နေပါတယ်မင်းရဲ့တော့များသွားပြီထင်တယ်ကမ္ဘာဆိုတော့ ถ้าว่าตันชี้ဝင်နှန်းဆိုတော့အလုပ်ကအရင်ကောင်းလာတယ်လို့မဟုတ်ဘူးပေါ့ဘုရားကျေးဇူးတော်ကျေးဇူးလူတက်တွေနဲ့လဲတွေ့ရတယ်ပတ်စံနေရတယ်ဆိုတော့စမားကတော့ပြောနေရပဲအဓိကကတော့လုံခြုံစိတ်ချရဲ့နေရာမှာအလုပ်လုပ်နေနိုင်တာကိုကကောင်းတယ်ပြောရမှာပေါ့ มาดูรู้อยากจ้ะตะนิดสิบาบีอิงก็รอยัวมาเป้ปอราวาซามาลุเตลิไอ้ตรงก็รอบาผิดฉิมมันไม่ติบาอูตีอ่ะตะคูก็รอไอ้อยู่มาเป้ราวาเสร็จฉิมในเมซูหามาผิดล่ะมาไม่พูดลิถ้าจังคู่โลตะแผ่นနိုင်ငံมาอလုံးลุกผู้ซ้อมแผ่แค่ดาบ่อซ่าก็รอดีบาริยาซวยน่ะบ่ အဲ့လိုနိုင်ငံသားမှာလုပ်ပြီးဒုက္ခရောက်တဲ့သူတွေအကြောင်းကလည်းနည်းတာမှမဟုတ်တာကျမကတော့လာမယ်ဆိုကြတဲ့ကတည်တည်တိထိုက်တာတွေကိုအင်စာလုတ်ထားတာပေါ့အဖေရဲ့ကျမရဲ့အင်တာနက်ကနေပြီးရှာကြည့်တယ်လေဘယ်လိုစာရွက်စာရမ်းတွေလိုအပ်တယ်ဆိုတာပတ်စပို့ရှိဖို့ဘယ်လောက်အရေးကြီးတယ်ဆိုတာရယ်အလုပ်ရှင်တယောက်ကတကယ်ရိုးသားတယ်ဆိုရင် ကိုရပတ်စဝေးပါရီတိတ်မှမဟုတ်ဘူးလေအမေကနိုင်ငံသားသွားမှာဆိုအဆက်ဆက်ရဒူးဆိုင်မယ်နော်တမင်းအော်ဟုတ်ကဲ့ပါအမေဟိုမှာရေချိုးတာဆိုက်ချိုးဟုတ်ဈေးပါလေးလားဈေးဟုတ်ပါတယ်အမေကပေါင်းလိုက်ဆိုကျွန်တော်ဖုန်းတော့ပြောလိုက်မယ်နော်အေးတမင်းဟုတ်ကဲ့ဟုတ်ဟယ်လိုဘာလဲအမေလေးဈေးဆိုင်ချင်မှာ ရှင်ဝင်နာတော့တလုံးဖြစ်စင်ပါဘူးပြောနိုင်မလားတနေ့မှဒီလိုဟိုတယ်ကြီးလုံးတော့စမလည်းပိုင်ပိုင်ပါပေါ့အခုလောလောဆယ်တော့အလုပ်ဆက်ကြိုးစားမယ်ရွာမှာကြံရဲတဲ့မိသားစုကိုစမအတွက်ဆက်ပြီးကုန်းနိုင်အောင်လို့လေ